အားလုံးမင်္ဂလာပါ။ကမ္ဘာမြေနယ်ပြင်80ရာခိုင်နှုန်းဟာရေရွေးနယ်ပြင်သစ်နေရာအကြောင်းအရာအထက်မှာထူးဆန်းတဲ့ငါးရီများကြီးရှိနေပါတယ်။ဟုတ်ပါတယ်ဒီနေ့မှာတော့ရှားပါပြီးထိုင်းလန်ဆီယံငါးမျိုးစိတ်ပြီးအကြောင်းကိုစူးစီးတင်ဆက်ပေးသွားမှာပါ။ဗီဒီယိုလေးကိုစိတ်ဝင်စားဖို့ကောင်းတာမို့အဆုံးထိကြည့်ပေးဖို့တိုက်တွန်းလိုက်ပါခင်ဗျာ။ တင်ကငါးများနေနေဟာမဟတ်ငမားတကောင်ကိုဖမ်းမိခဲ့မယ်ဆိုတာဖြစ်နိုင်ခြင်းနဲ့ပါပါတယ်။ဒါပေမဲ့တက်ဆက်ပြင်းတဲ့ပါဒရီဂျွန်မှာအထက်မှာဖော်ပြခဲ့သလိုမျိုးတိုက်ဆန်ဆန်းကြုံဆုံခဲ့ရပါတယ်။ဒေသခံတယောက်ကစလေးပဲရှိတယ်။ငမန်းကြီးကိုဖမ်းမိခဲ့တာပါ။ဒါကသူ့ဘဝမှာထူးခြားတဲ့ဖြစ်ရပ်လို့သတ်မှတ်ထားပါတယ်။ပိုကိုစတီလိုလို့ခေါ်တဲ့ဒီလူဟာငမန်းတွေကိုဖမ်းမိရင်
ဒီကနေ့ကျွန်တော်တို့ကြားမိခဲ့တဲ့အကြောင်းပြဆုံးသွားခဲ့ရတာပါဒီလိုကိုယ်နိုင်ငံမှာသားယူခြင်းတဲ့သူတွေကိုကိုယ်တိုင်းခုတ်ထစ်ပြီးပေးဝေခဲ့ပါတယ်ခင်ဗျာငမန်းနေငရှင်ဒီလိုကြောက်ဖို့ကောင်းတဲ့ငရှင်တွေကိုတော့နေဦးကြစီရိုက်ခြင်းမြင်နိုင်မှာမြင်တွေ့နိုင်ပါတယ်ဒါပေမဲ့ဒီငရှင်ကြီးကလူတိုင်းကိုကြောက်လန့်စေခဲ့ပါတယ်မှတ်တမ်းတွေရာဒီငရှင်တွေဟာပြည်နယ်ရဲ့တန်
ပြီးဖမ်းခဲ့တာလို့ပြောပြခဲ့ပါတယ်။ခင်ဗျားနဲ့ချက်ကောင်းကိုပြစ်လိုက်နိုင်တာကြောင့်တပုံရိုင်းနေတာလည်းဖြစ်ပါတယ်။ဒီတပုံထဲမှာဆိုရင်လည်းငရှင်းကိုလည်းဖောက်ဝင်နေတဲ့အမျှကိုမြင်တွေ့နိုင်ပါတယ်ခင်ဗျား။ပြည့်ရဲ့ဒီပုံစံကြီးကလမ်းစီကောင်းပါတယ်။ငရှင်းတွေရဲ့သွားတွေနဲ့သူ့ရဲ့ခန္ဓာကိုယ်ကလည်းကြောက်စရာကောင်းပါပါတယ်။ဒီကောင်တို့ကပုံမှန်သုံးမိလောက်သားကြီးထွားနိ
နံပါတ်၃ကိုလာကန်အင်ဒိုနီးရှားတန်လာတဲ့တယောက်နဲ့သူ့ရဲ့တာဟာကိုလာကန်အမိရဲ့ငါးရကောင်ကိုလွန်ခဲ့တဲ့နှစ်ကပန်းမိခဲ့ပါတယ်။တင်ကားတွေကလွန်ခဲ့တဲ့နှစ်တန်ပေါင်းများစွာကရှိခဲ့တာဖြစ်ပြီးတော့ဒိုင်နိုဆောတွေနဲ့သူမျိုးတုံးသွားပြီးတော့ယူဆထားကြပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ဆယ်စုနှစ်ကမှဒီကောင်တွေကိုပြန်လည်တွေ့ရှိခဲ့တာပါ။အရင်ကရှားပါလွန်းတာကြောင့်ဖမ်းမိဖို့ဆိုတာလုံးဝမဖြစ်နိုင်ပါဘူး။အင်ဒိုနီးရှားတန်လာတဲ့ကဖမ်းမိခဲ့တယ်။တင်ကားကိုပြန်လို့ပေးဖို့ကြိုးစားခဲ့ပေမဲ့ငါးကတည်ဆုံသွားခဲ့ပါတယ်။တင်ကားကိုမှတ်တမ်းတင်လာတာ1998ခုနှစ်ကဖြစ်ပါတယ်။ဒါကြောင့်နှစ်တန်းပေါင်း360တတန်းရှိတဲ့ကြောက်ဖြစ်ရုပ်ကျွင်း၅ရိုးတွေကိုပါတွေ့ရှိခဲ့တာကြောင့်တော်တော်အသက်ပြင်းတဲ့၅ရိုးလို့လည်းခေါ်ဆိုနိုင်ပါတယ်ခင်ဗျာ။နံပါတ်၄ငါးနကအလာစကာမှနေချိုင်းနေတဲ့ကောင်မလေးတယောက်ဟာအခုမြင်နေကြတဲ့ရှောနူကလန်ဖစ်ငါးရကောင်ကိုဖမ်းမိခဲ့ပါတယ်။ဒီစစပန်းတော့ကရေနကားနဲ့တော့ထင်မှားသွားစေပါလေ။အလာစကာမှာရှိနေတဲ့အထူးစံစံငါးတွေကမှအခုလိုရှော့နုတ်ငါးတွေကအထူးစံစံလို့ဆိုနိုင်ပါလေ။သူ့ရဲ့ခြေပြက်နဲ့မယိုကြီးမားတဲ့မျက်လုံးတွေနဲ့နဂါးတစ်ကောင်လို့စူးချွန်နေကတာမန်ငါးတွေကပိုပြီးထူးဆန်းလုံးနေတာပါ။ဒီစားအဖြစ်ဒီကောင်တွေကခုနှစ်ပေလောက်ရှိတာအကြောင်းပင်လည်းထင်မှားယူဆကြည့်တော့ငါးတွေကလည်းတတ်မှတ်ထားကြပါလေ။ခင်ရဲ့အကြောင်းကိုတိတိကျကျမတိရသေးပေမဲ့စားလို့ကောင်းနေလို့လည်းသမေးကြည့်နေပါလေခင်ဗျာ။နမငါပါးစပ်နှစ်ခုပါတဲ့ငါဒီလိုကမှနေထိုင်နေတဲ့အမှုသမီးတယောက်ဟာပြီးခဲ့တဲ့နှစ်အတွင်းမှာ challenge အမိရတဲ့ရေကန်ထဲကနေပါးစပ်နှစ်ခုပါတဲ့ငါးလကောင်ကိုဖမ်းမိခဲ့ပါတယ်။သူမကိုယ်တိုင်ကငရှိဖြစ်မယ်လို့ company ကိုတွေ့ပြခဲ့ပါတယ်။သူမကလည်းဒီငါးကိုတပုံရိုက်ပြီးတော့ကန်နဲ့ကိုပြန်လို့ပြီးခဲ့ပါတယ်။နောက်ပြီးရိုက်ခဲ့တဲ့သူမရဲ့ငါးတပုံကိုကို social media မှာကန်လည်းမျှဝေပြီးခဲ့ပါတယ်။ဒါပေမဲ့မင်းရဲ့အနေငယ်အတွင်းမှာပဲနာမည်ကြီးသွားပြီးတော့ဘာလို့ဒီငါကပါးစပ်နှစ်ခုပါတာလဲလို့မျိုးခွန်လာကြပါလေ။အချို့သူတွေကတော့ကံရဲ့ညဉ့်ဉန်းမှုကြောင့်မျိုးပီဇာတန်းသွားတာလို့လည်းဖြစ်နိုင်တယ်လို့ပြောကြခဲ့ပါလေ။ဟုတ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးလိုက်တာကတော့ခိလန့်စရာငါးမျိုးစိတ်အကြောင်းလေးဖြစ်ပါလေ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။